မြန်မာနိုင်ငံခင်မရှင်မြစည်းမောက်တက်ဗျူအစီအစဉ်စတင်ပါပြီ။မြစည်းမောက်တက်ဗျူအစီအစဉ်လေးကိုဝါရှင်တန်ဒီစီမြို့တော်ကနေရိုက်ကူးတင်ဆက်ပေးရပါမယ်။မကင်ပီယံစုမှာ COVID-19 ရောဂါကူးစက်မှုအရေးပေါ်အခြေအနေတွေကြောင့်မြစည်းမောက်တက်ဗျူအစီအစဉ်လေးကိုရ ాయి ပုံစံပြောင်းပြီးတော့ထုတ်လွှင့်ပေးနေရဖြစ်ပါလိမ့်ရှင်။ဒီနေ့အစီအစဉ်ဒီမှာတော့ကဘာတလောခီးတွားစီစဉ်ကနေဘယ်ကိုသွားကြရမှာပါလဲ။ နောက်ပြီးတော့ပုံမှန်တင်ဆက်ပေးနေကြတင်နေတဲ့အင်္ဂလိပ်စာစီစဉ်တဲ့ node the ရဲ့ vlog စီစဉ်တွေကိုလည်းယူစားရမှာဖြစ်ပါတယ်ရှင်။မီဇီမာတရဲ့ video စီစဉ်ရဲ့အပတ်စဉ်ခဏတွေကိုတင်ဆက်ပေးနေရပါ။အခုရင်းဆုံးတော့ကဘာတွာခီးသွားစီစဉ်ကိုတင်ဆက်ပေးခြင်းပါတယ်။ဒီတစ်ပတ်ရဲ့ကဘာတွာခီးသွားစီစဉ်မှာမက်ဆီမေမောကဘယ်ကိုခေါ်သွားပြီမလဲဆိုတာကိုတူတူကြည့်ကြအောင်ပါရှင်။ အလ်ဘာနီယားနိုင်ငံတွင်တဲ့ရှုကင်းအလှကပကြောတဲ့အီတလီနိုင်ငံအလဲပိုင်းတက်စကနီဒေသရဲ့ရှုကင်းတွေကိုအပေါစည်းကနေမိဘုံပြန်စီးပြီးတော့ကြည့်ရှုကန်စားလို့ရအောင်လုပ်ထားတဲ့ခရီးသွားလုပ်ငန်းတွေအီတလီနိုင်ငံမှာအခုရှိနေပါပြီ။ COVID ကပ်ရောဂါကြောင့်အီတလီခရီးသွားလုပ်ငန်းတစ်နှစ်ကျော်ရပ်နေရတာကနေအခုတော့ပြန်လည်အသက်ဝင်လာနေပါရယ်။ဒါကြောင့်လဲနီလန်သစ်တွေနဲ့ခရီးသွားဧည့်တွေကိုဆွဲဆောင်နိုင်ဖို့လုပ်ငန်းတချို့ကကြိုးစားလာကြတာပါ။ဒီမိဘုံပြန်ခရီးလုပ်ငန်းကတော့ တက်စကန်နီဒေသရဲကရှင်ကင်းအလှတွေကြီးဖို့စီစဉ်ထားတာမို့ဖလော်เร ንስ ဆီယနာနဲ့ကာရန်တီစရတဲ့နေရာတွေကြိုက်ရာရွေးပြီးတော့မိဘုံပြန်ခရီးထွက်နိုင်ပါတယ်။ကိုရွေးချယ်တဲ့ခီးစဉ်ပေါ်မူတည်ပြီးတော့ရ ेने ဆန့်စ်ခိပ္ဘီသူကမြောက်အဆအဦးတွေအလက်ခိလက်ရရှေဟောင်းအဆအဦးတွေနာမည်ကျော်ကာရန်တီဝိုင်းတွေထုတ်လုပ်တဲ့စပြက်ချန်နဲ့ဝိုင်လုပ်ငန်းတွေကိုဝင်းဟင်ဘော်ကနေချိှ့စုနိုင်ကြမှာဖြစ်ပါတယ်။တန ਾਈ လောက်ကြတဲ့ခီးစဉ်အတွင်မှာတမှုထူးတဲ့ရှင်ကင်းအလှတွေကိုအေးအေးဆေးဆေးကြည့်နိုင်ကြတယ်လို့ မီပုံးပြန်ပေါ်မှာလူမများတဲ့အတွက်လည်းတည်တည်တံ့တံ့လေးရှိပါတယ်။ veramente bella stiamo sorvolando la zona siamo molto တိတ်ူလှပါလေအမကြီးမှရောက်နေပြီဘာသမ်းမှမကြပဲတိတ်သိနေတော့စိတ်လှရှရှားကောင်းတို့လို့တဲထည့်ရင်ဖို့လဲဖြစ်ရပါတယ်။ပေ၃၀၀လောက်အမြင့်ဝေဟင်ဘော်ကနေမြင်ရတဲ့မြင်ကွင်းတွေကတခြားဘာနဲ့မှမတူအောင်လို့ထူးခြားတယ်လို့ခီးတွေကပြောကြပါရဲ့။ provare ပြော်ရဲဆောစတာတူလ်ဒက်တာပလနိုစကာလီနိုဂန်နဲ့စတက်ဂလိုက်တာနဲ့လေဟုန်စီးဘူးကလေးကအခိုက်တန့်တစ်ခုနဲ့တစ်ခုညင်ရင်းပြောင်းသွားတဲ့အရာတာကိုခန်းစားခဲ့ရပါတယ်။ဒါကြောင့်မီးဘုံပြန်စည်းရင်ကိုဘယ်လိုအတွေ့အကြုံမျိုးရမလဲဆိုတာသိရအောင်စီးကြည့်တာပါ။တနင်္လာကျော်ကြားတဲ့မီးဘုံပြန်ခရီးပြီးလို့ မျိုးပေါ်ပြန်ရောက်တဲ့အခါခီးစင်အောင်မြင်တဲ့အထိအမှတ်ပွဲလေးကိုမိဘုံပြန်ခီးလုံကစီစဉ်ထားပေးပါသေးတယ်။ဒေတာတွေအဝိုင်းရက်တွေအသားပြားတွေဒိန်ခဲတွေနဲ့အောင်မြင်တဲ့ခီးစင်အတွက်ဂုန်ပြုပွဲကအဆင့်အလောက်တစ်ခုဖြစ်တယ်လို့မိဘုံပြန်မောင်သူကရှင်းပြပါရတယ်။တို့လိုမိဘုံပြန်ရဲ့အဝဟင်ခီးထွက်တဲ့လုံငန်းတွေပို့ပြီးအောင်မြင်လာဖို့လေသူကပြောနေနေပါသေးတယ်။ तोरा दुजुयुइ वाते ता ऑडिटो सो ना कोसा मोटो इन विया दी सविलोपो इन इटालिया नॉन ए मोटो कोनोशुटो पेरो स्टा प्रेनडों सेम्प्रे पिय पिय အိတလီနိုင်ငံမှာကိုဗစ်ကြောင့်ထိခိုက်ခဲ့တဲ့ခီးသွွားလုံငန်းတွေပြန့်လဲဥမော့အကောင်းမလာအောင်လို့နီလန်းတဲ့တွေနဲ့အခုလိုစူးစမ်းနေကြတာဖြစ်ပါတဲ့တက်စကန်နီဒေသတွေကပဲပြုံးပြီနိုကန်ယိုရန်မြို့မှာလေယဟတ်ရင်စီးပြီးတော့ဝေဟင်ကနေရှုခင်းအလှကြည့်နိုင်မဲ့ခရီးစဉ်ရှိနေပါပြီယဟတ်ရင်ခရီးစဉ်တွေစတင်တဲ့နေ့မှာခီးတွေတွေတန်းစီစောင့်နေကြတာမြင်ရတဲ့အတွက်မြို့တော်ဝန်ကအတော်လေးဝမ်းသာနေပါတယ် La giornata di oggi è la prima giornata con l'elicottero della AM Touristic. ဒီနေ့က AM Touristic ရဟတ်ရင်တွေပထမဆုံးစပြောင်းနေပြီ။ခရီးစဉ်တွေအားလုံးတော့လက်မှတ်တွေရောင်းကုန်သွားပြီထင်ပါတယ်။ဒီမျိုးကလူတွေကြားမှာအတောလေးစိတ်ဝင်စားရှိကြတာတွေ့ရပါတယ်။မြို့မှာရောင်းနေကြတဲ့ကဘာလေးခီးတော်ဧည့်တွေတော်တော်များများလည်းစိတ်ဝင်စားတာတွေ့ရတော့တိတ်ကောင်းတယ်လို့ပြောရမှာပါ။ရဟတ်ရင်စည်းပြီးတော့ဝေဟင်ကနေရှုခင်းအလှကြီးတာကမိဘုံပြောင်းစိကြည့်ရတဲ့လို့ညင်ညိန်ရှောင်းရှောင်းတိတ်တိတ်ဆိတ်ဆိတ်မရှိပေမဲ့ ဘ2ရဲ့အရာသားက <च> ိုပေးတယ်လို့ခီးတဲ့တွေကပြောပါတယ်။ဒါဆက်ဆက်တွေပျော်လာရဲ့ဟေလီကော့ထရီးဒိဗာဆီကလာတာဗောလာဒါလေရီဆက်ပိုအကောင့်တတ်တော့ကွန်ခင်စီရဲ့အရာသားကလင်းပြန်စီရတာနဲ့မတူပါဘူး။အတန့်ပူစုတလို့ပအုံးကျင်တဲ့ ठी တွေ့မှုလဲပူရှိပါတယ်။ဗာမီရောင်မလဲဆိုတဲ့သိကျင်စင်မြို့ပူဖြစ်ပါတယ်။ပူပြီးတော့ထူးထူးခြားခြားဖြစ်တယ်လို့ပြောနိုင်ပါတယ်။အခုလိုမျိုးဝေဟင်ကနေရှုခင်းအလှကြီးနိုင်တဲ့ခီးသွားလုံငန်းတွေကခစ်တဲ့ခီးသွားပုံစံတွေဖြစ်လာတော့မယ်လို့လည်း ခီးသွသောလုပ်ငန်းလုပ်နေတဲ့အန်တိုနီယိုမာတင်နီကတော့ခံမှန်းနေပါဗျ။ Un turismo innovativo, un turismo di ultima generazione, un turismo 4. ခီးသွသောလုပ်ငန်းပုံစံသစ်ဖြစ်ပါတယ်။ရုပ်သက်ခီးသွသောပုံစံ။ရေးပြရှုခဲအလောက်ကိုပြောင်းလဲခံစားနိုင်မယ်။ခီးသွသောလုပ်ငန်းကိုပြောင်းလဲအသက်သွင်းပေးမယ်ခီးသွသောလုပ်ငန်း4.0ပေါ့ဗျာ။ Covid ရောဂါကြောင့်တကမ္ဘာလုံးမှာ လူအများနဲ့လူစုလူဝေးဖြစ်တဲ့လုပ်ငန်းအလုံးကတယောက်နဲ့တယောက်ခက်ခခွာဖြစ်နေအောင်လို့လုပ်ငန်းပုံစံတွေပြောင်းလာကြပါနိုင်ငံတကာကခီးတွွားဧည့်သည်တွေစုံကြားတဲ့ခီးတွွားလုပ်ငန်းတွေကလည်းဘေးကင်းလုံခြုံစွာဝင်ဆောင်မှုပေးနိုင်အောင်လို့တတိထာလှုပ်လာကြပါဒါကြောင့်မို့လို့အရင်လိုလူစုလူဝေးဖြစ်တာမျိုးရှောင်ပြီးတော့တည်တည်တံ့တံ့ခီးထွက်အပန်းဖြေနိုင်ကြမယ့်နေလန်တဲ့တွေကိုဖန်တီးလာကြတာပါခမာလက်ခီးတွွားဧည့်သည်တွေဘက်ကလည်းနိုင်ငံတကာလက်ခီးတွွားတဲ့အခါ ကယောဂအန်ဟီခင်းအောင်လို့ကိုယ်အုစုနဲ့ကိုယ်တည်တဲ့ဖြစ်မဲ့ခီးစဉ်မျိုးတွေကိုပို့ပြီးတော့ရွှေ့ချေလာကြပါတယ်။ဒီလိုအခြေအနေမှာလူနှင်းနှင်းတည်တဲ့ဖြစ်တဲ့ဝေဟင်ကနေမီးပုံးပြန်တို့ရဟယင်တို့ ਨੇ ရှုငင်းအလှကြည့်တဲ့လုပ်ငန်းတွေလုပ်လာကြတာဖြစ်ပါတယ်ရှင်ကျွန်မဆူမြတ်မောမှာ။